ပါကားပါဖွဲ့မယ်ဆိုလို့ရှိရင်တက်ဆိုင်ရလွတ်တော်ကိုယ်စားလှယ်လုပ်တယ်။အဲ့လွတ်တော်ကိုယ်စားလှယ်တွေကမှဥဆောင်ဥရပြီးတော့ကျွန်တော်တို့အဲ့ဒီမျိုးနယ်အလိုက်မျိုးနယ်လိုက်မှာရှိနေတဲ့ကြေးပါအလိုက်မှာရှိနေတဲ့ရိုးသားတဲ့ဖေကာရှိတဲ့လူကြီးတကောင်တွေအများကြီးရှိတယ်။အဲ့လူတွေနဲ့ကောမဒီကိုယာယီဖွဲ့ထားရမယ်။ဒါပေမဲ့ချုပ်ပြန့်ချင်ကြတယ်မလုပ်ပါဘူး။ခင်ဗျားတို့ကဘာလေးလှုပ်လိုက်လှုပ်လိုက်ထုတ်ပြန့်လဲချင်ကြတယ်။စာရွက်တွေအလကဒီ A4 တွေပေါ်တိုင်းကွန်ပျူတာတွေအလကရတိုင်းပရင်တာတွေအလကရတိုင်းခင်ဗျားတို့ဆွတ်ထုတ်ပြီးတော့ရန်သူကအဲ့ဒီချက်လက်တွေအကုန်ရပါအောင်။စောက်တလဲတွေဖြစ်ကုန်ရောအကုန်လုံးဖမ်းလာအောင်။ကျွန်တော်တို့လုံနေတဲ့တော်လိုက်ရလူလူသိဖို့တော့လိုတာပေါ့တို့ပဲခင်ဗျားတို့အခုလုံနေတဲ့ဆော့ပလွဲတွေကကျွန်တော်အခုကျွန်တော်ရောက်တဲ့နေပြီမှာပါလာဖောက်ပါပါပါလက်မခံဘူးကျွန်တော်ကန့်ကွက်တယ်ခရိုင်စည်းဝေးမှာတို့လူကြီးတွေတို့ကျွန်တော်လက်မေးတယ်မင်းဘလို့မြင်လဲမမြင်နေနဲ့လက်ခံစရာအကြောင်းမရှိဘူးတိုင်းသားနေပြီမှာလက်ခံစရာအကြောင်းမရှိဘူးခင်ဗျားတို့ဗမာပိုင်းမှာလုံမယ်ဆိုတော့ငါတက်ဆိုင်ရလွတ်တော်ကိုယ်စားလှယ်တွေနဲ့ဖွဲ့ရမယ်ဖွဲ့စည်းဒီပါကားပါဆိုတာပြည်သူကိုကာကွယ်တယ်ဆိုတာကာကွယ်ရုံတစ်ခုလည်းမပေးဘူးအဲ့ဒီပြည်သူကိုကာကွယ်နေရင်လည်းစီမံမယ်စီမံနေအများကြီးရှိတယ်ကျွန်တော်တို့အချက်လက်နဲ့ချတာပြီးဟုတ်ပြီခင်ဗျားတို့ပြည်ရေးဝင်ကြီးဖွဲ့တယ်ခင်ဗျားတို့ပြည်ရေးဝင်ကြီးအခုဟိုဒီ COC လောက်ဖို့ဆိုရှိရှိ COC ကလောက်ချင်လွယ်လွယ်လေးခင်ဗျားတို့ပါကားပါနေလိုက်ထိုင်ကြရတော့ပါလာပါနေလိုက်ထိုင်ကြရတော့မလို့စောက်ယူနေလောက်တဲ့လောက်ခင်ဗျားတို့ခေါင်းစင်ရှာပြီးအလှခံစားဖို့လောက်တဲ့လောက်ပန်ဆယ်လိုတယောက်ကျွန်တော်ရှာပေးကြပါအောင်ပန်ဆယ်လိုတယောက်နောက်တော့ဟိုသားဘယ်လိုလဲဘူရက်ခလာနောက်တော့ဘူရက်ခတော့အုပ်စုရနောက်ဘယ်လိုလဲဘူတံမလေးတော့အုပ်စုလာအောင်ကြည်ညွန့်ကတော့တရုတ်ပြည်ကိုသွားတယ်တရုတ်ထောက်လိုင်းရလဲယူဂျီတွေကိုတမရတယ်ပလေးနေအစရတော့ပေါ်နေပြီအကုန်လုံးအဆုံးတက်ဖို့ပဲကြာတော့တယ်နော်ကျွန်တော်လိုင်းလေးကောင်းလို့နည်းနည်းပြောချင်တာရုပ်မာတာတိတ်မကောင်းညရုပ်မာတာတိတ်မကောင်းဘူးရုပ်မာတဲ့ကောင်တွေနည်းနည်းတော့တတိထားပါအချက်လက်တွေစုံနေပါပြီအချက်လက်တွေစုံနေပါပြီနော်ခင်ဗျားတို့အားလုံးကိုမကြခင်ပလေးမာပါခင်ဗျားတို့အားလုံးပလေးမာအားလို့ဆိုတော့ခင်ဗျားတို့ကနည်းနည်းလူကားပါတယ်များတယ်လိုင်းပေါ်မှာလေသိတယ်မလားဟိုရုံထင်းကြောင်ထင်းနဲ့ဟိုဖုတ်ထွက်လို့တောင်မို့မှလည်းမသိတောင်မို့ပေါက်တာဖုတ်ရှိများလည်းမသိတဲ့ဟာလေနီပိနေလာပါလေသူတို့ပြောကြတာလားအဲ့တော့ကျွန်တော်ဗီဒီယိုလိုက်ကိုကျွန်တော်အကောင့်နှစ်ခုလုံးကတင်မယ်တင်ပြီးပါရင်အချက်လက်တွေနဲ့အကောင်လုံးတမအောင်အဲ့ကြတော့နည်းနည်းဂရုစိုက်ကိုကျန်ဝါကြီးကိုဂရုစိုက်ရလူသားတွေကရမ်းများနေပြီကျွန်တော်လည်းခါးလာရမ်းများနေပြီအချက်လက်တွေကစုံသွားပြီဒီပွဲမှာရွှေမန်းတို့ရွှေမန်းအဓိကဝင်ကစားနေနော်အဓိကရန်ကုန်ထိန်းကျင်တယ်ပဲခူးကိုထိန်းကျင်တယ်ပဲခူးတော့သူထိန်းလို့ရတယ်သူသဘောတွေကြားတာအညာမှာလည်းဒလန်တက်ဖွဲ့တွေအများကြီးစုပ်ပြတ်တက်လာပြောကျင်သေးကိုကြည့်နေအဟုတ်မှန်ကြတာခင်ဗျားတို့တွေစောက်ကျင်လေးတွေပြင်ကြရဗျစောက်ကျင်လေးပြင်ကြအောက်မှာလုံနေတဲ့ရဲဘော်တွေအကုန်လုံးကအသက်တွေနဲ့ရင်းလာတာတော်လိုင်းရဈေးမပေါ်ဘူးစနစ်တကျစီစဉ်ရတာဒါလေးကိုတော့နည်းနည်းလေးလေးလာဖို့တော့လိုတယ်ခေါလုံးဘာလို့ဆိုတော့တချို့လူတွေကလိုင်းပေါ်မှာကြည့်ပြီးတော့လိုင်းပေါ်မှာပြောပြီးတော့ COC ရော Ferrari ရောဘာတွေပြောလို့ပြောနေမှာမသိဘူးကိုနားလေတော့အတွေးခေါ်နေတော့တော်လိုင်းရေးတော့ဝင်လို့လို့မရဘူးလို့နော်ဒါလေးကိုသိစေချင်တယ်နောက်တစ်ချက်ကကျတော့ခင်ဗျားတို့အခုလုံနေတဲ့တွားနေတဲ့ပုံစံတွေကအကောင်လုံးတစ်စုံလုံးမှားတယ်ဆောက်တလွဲတွေပဲအခုစောနာပြောဆိုပေါ့ COC ရှိဖို့တွေဆိုတာထက်ကိုစောနာ supporting ပေးတဲ့လူတွေတကယ်ထိထိရရောက်တိုက်နေတဲ့တကယ်ထိထိရရောက်လှုပ်နေတဲ့လူတွေအများကြီးပါဒီတိုင်းကြီးပါဒါပေမဲ့အဲ့ဒါတွေကိုမြေပြင်မှာရှိတဲ့လူတွေကဟုတ်ပဲသိတာစောနာပြောသလိုပေါ့ဟိုစစ်ရေးသဘောတရားအရဘယ်နေရာကအခရာကြတယ်ဘယ်နေရာက view ဟာမြောက်ဘာဘယ်နေရာကစစ်စင်ရေးနေမြေတိက main point ပေါ့ power point တွေ main point တွေရှိတယ်ဒါတွေကိုနားလည်ဖို့လူတွေဗျတချို့ကရန်သူကကျွန်တော်တို့အခုရင်ဆိုင်နေတဲ့ရန်သူကနှစ်ပေါင်း80ကျော်နှစ်ပေါင်း80ကျော်စီရောနိုင်ငံရေးရောမှာဥဆောင်နေတဲ့အဖွဲ့စီဥဆောင်လူဝါဝတဲ့အဖွဲ့စီအဲ့တော့အဲ့လိုလူဝါဝတဲ့အဖွဲ့စီကိုကျွန်တော်တို့ကတုတ်တင်ဖို့ဆိုရင်တော်တော်လေးကိုရုန်းကန်ရမယ့်အခြေအနေရှိတယ်အဲ့တော့ပြည်သူတွေကိုလည်းကျွန်တော်တို့ပြောချင်တာကလက်နက်မပါဘဲနဲ့နိုင်ငံရေးပဲဖြစ်ဖြစ်တော်လှန်ရေးပဲဖြစ်ဖြစ်လုပ်လို့ရတယ်လက်နက်မပါဘဲနဲ့တော်လှန်လို့ရနေတာအများကြီးရှိတယ်ဗျအဲ့ဒါနားလည်ဖို့လိုတယ်နော်ကျွန်တော်တို့ပြောချင်တာကလူတို့ကိုတော်လှန်ရေးတဲ့ကိုဘလို့စီအောင်ပြီးတော့ဘလို့ခေါ်ကြမလဲဘလို့ပြောကြမလဲဘလို့မြန်သွားပြီးတော့စီအောင်ပြီးတော့ဘလို့လမ်းစဉ်တွေချပေးမလဲလူတို့ကလက်နက်မပါဘဲနဲ့တော်လှန်ရေးတဲ့ကိုဝင်လာအောင်အခုမကြခင်ရွေးကောက်ပွဲလုပ်ဖို့ခင်ရရမကြခင်မှာအခု
ကျွန်တော်တို့ဒီ17လပိုင်းမှာပေါ့ဒီကုန်ကန်ကြီး17လပိုင်းဒီ10လပိုင်း17လပိုင်းဆိုရင် तू ကရွေးကောက်ပွဲကိုဒီ6လပိုင်းမှာ तू ကအပြတ်တက်လုပ်ဖို့ရှိတယ်သူတို့ဒီနောက်6လမတိုးခင်မှာဒီရွေးကောက်ပွဲကိုမဖြစ်ဖြစ်အောင်လုပ်မဲ့နည်းရည်ရှိတယ် तू ကမင်းအွန်လိုင်းကိုယ်တိုင်က150လွှတ်တော်ကိုယ်စားလှယ်50ကိုရွေးခိုင်းတာလေသူတို့ဘက်ကတကယ်ရှန်ရှန်တောက်ဟိုဘယ်လိုပြောမလို့ဟိုစစ်ပိုးတွေပေါ့အဲ့တော့ဆိုလိုချင်တာလက်ရှိဖြစ်နေတဲ့အခြေအနေကပါလို့ဆိုတော့မိုးမြင့်ထုံးကိုဖမ်းတဲ့ကိစ္စတွေရောကျွန်တော်ပြောချင်တာအများကြီးပဲတစ်ချက်လက်တွေနဲ့ပြောပြမယ်ကျွန်တော်လိုက်လွှင့်တဲ့အခါကျလို့ရှိရင်လိုင်းအခုတော်တော်လေးဒါဖုံးလေးနည်းနည်းပြောင်းတော့လိုင်းအဆွဲအောင်နည်းနည်းကောင်းသွားတယ်အဲ့ကောင်းတဲ့ပုံမှာကျွန်တော်ပြောနေတာပေါ့နော်ဆိုလိုချင်တာကဗျအဲ့ဒီမိုးမြင့်ထုံးကိုဘာကြောင့်ဖမ်းလဲစုထုံးကိုဘာကြောင့်ဖမ်းလဲဆိုတော့နောက်ကွယ်မှာအကြောင်းတရားတွေအများကြီးရှိတယ်စစ်တပ်ကဒီထိပ်ပိုင်းကောင်းဆောင်တွေဘာကြောင့်ချမ်းသာလဲနောက်ကွယ်မှာအများကြီးရှိတယ်အကြောင်းတရားတွေဒီကောင်တွေရဲ့နောက်ကွယ်မှာကမိုးရေးစေဝါတွေရှိတယ်လက်နက်မှောင်ကိုတွေရှိတယ်လူကုန်ကူးမှုတွေရှိတယ်ဒါတွေဘယ်သူမှမသိဘူးအခုလက်ရှိကျွန်တော်ပြောစစ်တပ်ထုတ်ကုန်မတုံးကြတဲ့ဘာညာကျွန်တော်ပြောဟိုရက်ကတော့ကျွန်တော်ရေးတင်လိုက်ပါသေးတယ်ပို့စကစာနာပြနေထပ်ပန်းခံနေရမှာပဲအဲ့တော့စစ်တပ်ထုတ်ကုန်မတုံးတဲ့ဆိုဟိုမင်္ဂလာတုံးချလိုက်တဲ့ UG တစ်ဖွဲ့ကောင်းတယ်ကျွန်တော်ကြိုက်တယ်မျိုးဆိုလိုချင်တာဒီစက်ယုံလေးမရှိတော့မှဒီလိုသူတို့တွားတဲ့လမ်းပိုင်းလေးမရှိတော့မှဒီစစ်တပ်ကသူ့ရဲ့ဝင်ငွေတွေရော့ကြမှာပေါ့ဆိုလိုချင်တာအခုလက်ရှိအမေရိကန်က Google မပိတ်သေးဘူး Google Map မပိတ်သေးဘူးဘာကြောင့်ဒီစကားစားကို Google Map မပိတ်သေးတာလဲဒါအမေရိကန်မယိုးသားတာအမေရိကန်မျိုးသားလားခင်ဗျားတို့လည်းလုံးဝမသိကြဘူးအဲအမေရိကန်မှာဘာဖြစ်တယ်ဟိုနယူးယောက်မှာကယ်လီဖိုးနီးယားမှာဘာဖြစ်တယ်အာကျွန်တော်တို့ဘသူတွေနဲ့ဆွေးနွေးလဲအဲ့ဒီကောင်ဆောက်ယူတယ်အဲ့ UNG ကောင်တွေဘာမှလည်းမပြောကြဘူးအမေရိကန်က Google Map ကိုစကားစမပိတ်ထားဘူးအဲ့ဒါဘာကြောင့်မပိတ်တာလဲအဲ့ဒါကြောင့်တော့ဘာလို့မတောင်းတာလဲရှင်းရှင်းလေးပဲစစ်ပွဲမှာရောနိုင်ငံရေးမှာရောတော်လှန်ရေးမှာရော Google Map ထောက်လိုက်လို့ရှိရင်ဘယ်နေရာမှာဘယ်လိုကောင်တွေရှိတယ်ဆိုတာသိတယ်ကျွန်တော်ခင်ဗျားတို့သိအောင်ပြောပြမယ်ဒီစကားစားအာနာသိဖို့2019လဲရနေပြီးတော့အမေရိကန်ဒေါ်လာ85တန်းသုံးလာတယ်။ပြည်ပအတွက်ကို45တန်းသုံးပြီးတော့ပြည်တွင်းအတွက်ကို25တန်းသုံးလာတယ်။ကျွန်တော်တို့ဒီ2017စနစ်ပေါ့နော်။အဲစနစ်73မှာကျွန်တော်တို့တန်းရွှေရဲ့အမိတ်အာနာနဲ့မင်းအွန်လိုင်းကိုလှက်ဝက်စစ်စင်ကြီးတံမြတ်60စစ်စင်ကြီး Black Spider တွေမွေးခိုင်းတယ်။အဲ့ဒီချိန်ကြီးအာနာသိမယ်ဆိုတော့ကျွန်တော်တို့ကြိုတိခဲ့တယ်။ဗတ်ကျွန်တော်တို့ကြိုတိခဲ့တော့ကျွန်တော်တို့ကြိုပြင်လာတယ်။ဒီတော်လိုင်းကြီးဖြစ်လာတယ်ကျွန်တော်တို့ဖမ်းခံလိုက်ရတယ်တော်လိုင်းကြီးအရွေးတစ်ခုမရောက်သွားဘူးကျွန်တော်တို့အမ်ဘတန်ဝမ်းလဲတယ်အဲအခုကိုခင်ကျော်အခုလေထိထားတယ်လဲကြားတယ်ပေါ့နော်အခုကျွန်တော်တော်မှကံကောင်းလို့မဟာမိတ်တွေကောင်းတာရယ်နောက်တစ်ချက်ကကျွန်တော်တိဆောက်ထားတဲ့နေမြေတွေအကုန်လုံးကကရင်တိုင်းသားတွေများတယ်အကရင်တိုင်းသားတွေကကျွန်တော်ပေါ်သစ္စာရှိတယ်ထောင်ကထွက်ရခြင်းလက်ခေါ်တယ်ချက်ချင်းကိုကျွန်တော်ရောင်းအောင်ပြေးတယ်ကျွန်တော်နေမြေဖြစ်တဲ့အတွက်ကျွန်တော်ဘယ်လန်းဝင်ဘယ်လန်းထွက်တယ်ဆိုတာသိတယ်အဲကျွန်တော်အဲ့လိုပြေးလာခဲ့တယ်ပေါ့နော်ဒါတစ်ချက်အခုလက်ရှိကျွန်တော်ပြောမယ်နောက်အခုဒါ light ဆန်းလွှင့်ကြည့်တာကျွန်တော်အချက်လက်နဲ့ပြောမယ်ပယ်ဆယ်လို့ဆိုတာဘလိုကောင်မမျိုးအဲ့တော့အရေးကျိုးဆိုတာဘလိုကောင်မျိုးနော်အစောကပြောတယ်ဒီမှာအချက်လက်တွေကျွန်တော်တို့မှာတပုံကြီးအချက်လက်တွေတပုံကြီးနော်အဲ့တော့ထောက်လိုင်းကြီးကတရုတ်ထောက်လိုင်းကြီးတွေဒီထဲမှာရောက်နေတယ်အဲ့တရုတ်ထောက်လိုင်းကြီးတွေကပဲရန်ကုန်က UG တွေတမနေတယ်အဲ့တော့စောကပြောလို့ CRPH ကရှိတဲ့လူတွေရောဟိုရိုးသားကြလားရိုးသားကြလားအချက်လက်တွေရှိတယ်ဗျာကျွန်တော်တို့တော်တဲ့မှာနေပြီမဲ့ကျွန်တော်စောက်ကန်းနေမဟုတ်ဘူးကျွန်တော်တို့ထောင်ထဲရောက်သွားပြီမဲ့စောက်ကန်းနေမဟုတ်ကျွန်တော်တို့အလုပ်တွေအများကြီးလုပ်ခဲ့တယ်ခင်ဗျားတို့ကျွန်တော်အခုလိုက်ကြည့်တဲ့လူပဲဖြစ်ဖြစ်လိုက်မကြည့်တဲ့လူပဲဖြစ်ဖြစ်ကျွန်တော်တိုင်းပြည်တို့အလုပ်တွေအများကြီးလုပ်ခဲ့တယ်ကျွန်တော်ဂျင်းတဲ့ချက်ထဲကလည်းအလုပ်တွေအများကြီးလုပ်ခဲ့တယ်နော်အဲ့တော့ကျွန်တော်တို့လုပ်ခဲ့တဲ့အလုပ်တွေကိုတက်ဆိုင်သူတွေသိကြတယ်ဗျကျွန်တော်ဒီလောက်ပဲပြောချင်တယ်နောက်တော့စစ်ရေးရပြည်သူတွေအားမလျော့နဲ့ဒီကောင်းလေးကိုကျွန်တော်တို့ဒီ2024ရှစ်လပိုင်းလောက်မှာတော့ရွေးတစ်ခုကြီးကြီးမားမားတော့ကျွန်တော်ရောက်မှာပါအဲ့တော့လဲဝိုင်းဝန်းလှုပ်ဆောင်နေတယ်စီမံကိန်းတွေချမှတ်နေတယ်အဲ့တော့ကျွန်တော်တို့ရဲဘော်တွေအကုန်လုံးလည်းပြန်စုစည်းနေတယ်လက်နက်အတွက်ကိုတော့ကျွန်တော်မပူဘူးဒီမှာကျွန်တော်နောက်မှရှိတဲ့ဒါစောရပြောဆိုရိုးသားဆိုအလကားရတာလားကျွန်တော်ပေးကြိုင်ထားတယ်ပေါ့ဟိုမှာနောက်မှ equipment ဒါကျွန်တော်တို့ဝယ်ထားတာပေါ့နော်ဆိုလိုချင်တာကျွန်တော်ဘယ်နေရာမှာရှိတယ်ဘာတွေလုပ်နေတယ်ဆိုတော့ဘသူ့ကိုမှတော့မပြောဘူးရဲဘော်ကျွန်တော်ရဲဘော်အဟောင်းတွေရဲဘော်အစ်စ်တွေအကုန်လုံးကျွန်တော်တို့ပြန်စုဖွဲ့ဖို့အတွက်ကိုစီစဉ်နေဆွဲနေတယ်အဲကျွန်တော်ကတော့ကျွန်တော်မိသားစုတခါတည်းပြောတာပြီးသားသူတို့လည်းကျွန်တော်တို့ကအဲကျွန်တော်အဖေတယောက်တော့ရှိတယ်ဗောနော်သူ့ကိုကျွန်တော်ပြောတာပြီးသား तू ကတော့ငါအတေမဲ့လူမင်းလှုပ်ရှားရှိတာဆက်လှုပ်ဆိုလို့ကျွန်တော်ဆက်မိုက်နေတာဆက်လှုပ်နေတာအဲ့ဒီတော့ COC ကိုဆွမ်းတော့ပြောရဆိုတာအဲ့တော့ပြောကျင်တယ်လိုက်ရန်အခုလည်းရန်ဖြစ်နေကြတယ်တယောက်လည်းဟိုလူနဲ့ရန်ဖြစ်လိုက်ဒီလူနဲ့ရန်ဖြစ်လိုက်ခင်ဗျားတို့ပဲအလှခံခင်ဗျားတို့ပဲအဝေမတည့်ပဲနဲ့အကုန်လုံးဖြစ်နေအောက်ချိန်မှာရှိတဲ့ရဲဘော်တွေအကုန်လုံးကအခုဆိုကျွန်တော်တူအခုကြားမှာမနက်ကပဲကျွန်တော်ပတ်စံမရှိမရှိမကျွန်တော်လွှဲလိုက်တယ်ကျွန်တော်တော့ကိုချင်းစားတယ်ကျွန်တော်တို့ကိုချင်းစားတယ်အဲချနေပြီအမအတန်ကြားလာเนาะအမကျွန်တော်ဒါကျွန်တော်နေတဲ့ဘီလေးပေါ့ဟုတ်ပါမှာ
ဆိုတော့ရင်းဟောင်းမယ်ဒါနဲ့ကျွန်တော်မပြတော့ဘာလို့ဆိုတော့တိုင်းမပြတော့ကျွန်တော်ဒေတာတိပါမှာကြောက်နော်ဆိုတော့ပြောဆိုတော့ကျွန်တော်တို့ကတယောက်တည်းအတွက်အလုပ်လုပ်နေတာမဟုတ်ဘူးပုံကိုတူအတွက်အလုပ်လုပ်နေတာမဟုတ်ဘူးအမလေးလင်းလက်လက်လိုက်ကျေးဇူးတင်ပါညီမလေးနော်ဖိုင်တင်ဖိုင်တင်မကြောက်ဘူးနော်တို့တွေပြန်ဆုံးမယ်အဲ့တော့ကျွန်တော်တို့လက်ရှိအခြေအနေမှာကတိုင်းပြည်မှာဖြစ်နေတဲ့အဖြစ်အပျက်တွေက COC ဆိုတာလိုလားဆိုတော့စီရင်မှာတော့လိုတယ်စီရင်မှာတော့လိုတယ်ဒါနဲ့ COC ကိုဗမာတွေနဲ့လုပ်လို့မရဘူးဗမာတွေကစောက်ကျင်မကောင်းဘူး COC လုပ်ချင်ရင်တိုင်းသားတွေမှာရှိနေတဲ့တိုင်းသားတက်မှုတွေရှိတယ်ခေါင်းဆောင်တွေရှိတယ်အဲ့လူတွေနဲ့ရွေးပြီးတော့အကုန်လုပ်ရမှာဒါ COC ပြီးသားအောင်ဒါဆိုကျွန်တော်ဖယ်ရယ်ကိုသွားမှာကိုဖယ်ရယ်စနစ်ကိုသွားဖို့ဆိုရင်စီကန်းရှိတဲ့တက်စီကန်းရှိတဲ့အဖွဲ့စည်းဖြစ်ဖို့လိုတယ်ကျွန်တော်လူအဖွဲ့စည်းတည်စီကန်းရှိရမယ်တက်တိရှိရမယ်ပြီးတော့ဆိုတော့ရန်သူကိုရန်သူလို့မြင်နေရမယ်ဒါမှသာလေကျွန်တော်တို့က COC နဲ့ပြီးတောင်း COC လို့လုပ်လို့ရမယ်အခုကမင်းကငါလူမင်းကဒီနေရာယူငါကတော့တဲ့အရင်ရောက်တာမင်းကနောက်မှရောက်တာမင်းကငါတပည့်ဖြစ်သွားပြီမင်းကငါအောက်ကအဲ့ဒါ88ကအတွေးခေါ်တယ်အုပ်စုဖွဲ့ပြီးတော့ဟာဒါကတော့ဘယ်သူဘယ်မျိုးနေတာဒါကဘယ်ရက်ကွက်ကဒါကတော့ဘယ်ပါတီဖွဲ့ကအဲ့လိုတွေလုပ်နေတာတွေကအဲ့ဒီကိစ္စတွေအကုန်လုံးဒီဘယ်သူတွေလုပ်နေတာလဲဒါကဆောနာပြောဆိုကျွန်တော်တို့လုပ်နေတာlegally လုပ်နေတာမဟုတ်ဘူးSocial ကိုသွားနေတာเนาะ Social ကိုသွားနေတာ Social ကိုသွားနေတဲ့အခါကျတော့ကျွန်တော်က Social Graphic ကျွန်တော်တို့အဖွဲ့စည်း group တွေဖြစ်ဖို့လိုတယ် ground ရှိဖို့လိုတယ်အဲ့တော့ဆောရပြောတဲ့ COC COC ပြောလို့ရှိရင် COC ကိုဗမာတွေကိုမလောက်ခိုင်းနဲ့အဲ့ဗမာတွေလောက်ခိုင်းရင် COC ပြတ်မှာပဲဒါဆိုတော့ဗိုလ်ချုပ်အောင်ဆန်းတိုက်လာတော့ကတော့ဗမာတွေမပါဘူးအဲ့ဗမာတွေကဆောရပြောသလိုယူတော့ယူတဲ့နေရာတွေကသူအဲ့တော့တန်ဖိုးရှိကြတယ်အဲ့တော့အဲ့တော်လိုင်းတော့တန်ဖိုးရှိကြတယ်တိတ်ပြီးတော့လည်းတိုင်းပြည်ကိုချစ်ကြတယ်အကုန်လုံးနော်မူစလင်လည်းပါတယ်ဗမာလည်းပါတယ်ခရစ်ယာန်အကုန်ပါတယ်ဘာသာပေါင်းလို့အဓိကတော့ကျွန်တော်တို့ဒီဂေါ်ဒခါတက်တဲ့ဒီကျွန်တော်တို့ဆွမ်းနာပြောဆိုပေါ့မူစလင်တွေပေါ့နော်အဲ့တော့ဒီကျွန်တော်တို့ပြောချင်တာကလက်ရှိအခြေအနေမှာဖြစ်နေတဲ့ဖြစ်ပျက်တွေကခင်ဗျားတို့မြေပြင်မှာတရက်လောက်လည်နေကြည့်လိုက်မြေပြင်မှာတရက်လောက်လည်နေကြည့်လိုက်အဲ့လိုင်းပေါ်မှာအော်နေတဲ့လူတွေကျွန်တော်တို့ကအခုကျွန်တော်ကြည့်နေတဲ့ဒီ PDF ချဲရပဲကျွန်တော်နမဲတော့မပြောပါဘူးဗျာဘာလို့ဆိုဟိုနာမည်မပြောဘူးဆိုတာကပုံကိုရေးရပါတော့ကျွန်တော်ရဲဘော်ရဲဘော်ကိုတော့တံပိုးထားတယ်ဒီချိန်မှာလေရဲဘော်တယောက်ဘလို့လူမျိုးပဲပြည့်တံပိုးထားကိုသိတဲ့အသည့်နဲ့တော့သူများတော့သွားမရှင်းလည်းဗျာနော်ကိုသိတဲ့အသည့်နဲ့တော့သူများတော့သွားမချပြနဲ့အဲ့ဒီအသည့်စာအုပ်ဖတ်ထားတဲ့အသည့်နဲ့လက်တွေ့သိနေတဲ့အသည့်နဲ့ပေါင်းဆက်ပြီးတော့မှတကယ်အဓိကကြားတဲ့အချက်ကိုကျွန်တော်တို့ကရွေးထုတ်ကားမှာမှန်ကန်တဲ့နီလန်ကိုကျွန်တော်တို့လိုက်ရမှာအားဒါတော့ဒေါ်ဆန်းစုကြည်ဦးစားဖြစ်လို့ဟိုကတမရအီရဦးစားဖြစ်လို့ကျွန်တော်တို့ကဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုစန့်ကျင်ခဲ့တဲ့လူတွေဖြစ်တယ်။သို့တော်လည်း2008ဖွဲ့စည်းပုံအခြေခံဥပဒေအရာအာဏာသိမ်းပါတယ်လို့မအေလို့ကအော်နေပေမဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်354ကကနေပြီးတော့390အထိပုံမှန်56ခုရှိတယ်ပုံမှန်ကွယ်300ကျော်ရှိတယ်။အဲ့တော့2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန် 389 388 389ပြန်လှန်ကြည့်လိုက်ခင်ဗျားတို့အာနာသိန်းတရားလာလို့ပြည်သူတရားအနေနဲ့အာနာသိန်းကျင်လို့သိန်းတာဆောနောကပြောသလို2023နဲ့ရနေပြီးတော့သူတို့ကဒီထောက်လန်ရေးအတွက်ပြင်ဆင်ခဲ့တယ်ဒီကျွန်တော်တို့2019မှာစပြီးတော့အကောင့်တွေပေါ်ခဲ့တယ်ကျွန်တော်တို့အသိပေးတယ်ကျွန်တော်တို့အဲ့ဒီမှာပို့စီရေးတယ်ဆဲခံလိုက်ရတယ်ကျွန်တော်တို့စစ်အဆုံးရောက်နေတယ်ကျွန်တော်တို့ရှိမှာအချက်လက်ရှိရဗျဒေါ်အောင်ဆန်းစုကြည်ကိုဒေါ်အောင်ဆန်းစုကြည်စီကိုကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့အဖွဲ့အစည်းနာမည်နဲ့ကျေနပ်ပို့လာတာရှိတယ်အဲ့ဒီမှာကျွန်တော်တို့ join ပေးတဲ့ blue book ကိုရှိတယ်အဲ့ဒီလူတွေကိုနာမည်မဖော်ဘူးသမိုင်းတော့ကျွန်တော်မှတ်တမ်းတင်လာတယ်ကျွန်တော်ကိုခင်ကျော်ဘာကြောင့်ဖမ်းခံရလဲဥယျာဉ်မှုရဲ့စီးမဆောက်မှုကြောင့်ဖမ်းခံရတယ်ဥယျာဉ်မှုညာတိုင်းဖုံးဆက်တယ်ကျွန်တော်တို့စခန်းမှာတင်တန်းပေးနေတဲ့အချိန်ကျွန်တော်တို့ဒီတော်လန်ရေးမှာစပြီးတော့တနက်စားဖောက်ခဲ့တာကျွန်တော်တို့ UNI တော်လန်ရေးမှာစပြီးတော့ကျွန်တော်တို့ကြေညာချက်ထုတ်ခဲ့တာကျွန်တော်တို့ UNI တော်လန်ရေးမှာမြို့ပြစစ်စင်ရေးကို2014တဲ့အကောင့်တွေပေါ်လာကျွန်တော်တို့ UNI အဲ့တော့ UNRA ဒီဟိုကိုခေကျော်ဒီတစ္ဆာဖောက်တယ်လို့ပြောတယ်ဒါကိုကျွန်တော်တော်တော်ပောက်ခွဲတယ်အဲ့တော့ပြောချင်တာကခင်ဗျားတို့လက်ရှိရှိနေတဲ့အချိန်ဒီမှာကျွန်တော်တစ်ချက်ချင်းရှင်းပြမယ်ကျွန်တော်မက်ဆန်ဂျာကနေပြီးတော့သိချင်တဲ့အချက်လည်းပြောကျွန်တော်လောလောဆယ်ဆယ်နမူနာလေးဒါကျွန်တော်နည်းနည်းလေးကိုစိတ်ခံစားချက်ပေါ့နော်ကိုစိတ်ခံစားချက်ကိုနည်းနည်းဖွင့်ပြတဲ့သဘောရှိတယ်တွေ့နေရတာစောက်တလွဲတွေပဲအားမရတာတွေအများကြီးပဲကျွန်တော်ထောင်ထဲမှာနေတဲ့တော်တော်ပောက်ွယ်တယ်ထောင်ထဲမှာကျွန်တော်ပွင့်လေပြောထောင်ထဲမှာပူတော့ကောင်းသေးတယ်စားလိုက်အိတ်လိုက်စားလေးဖတ်လိုက်ရုပ်ရှင်လေးထားကြည့်လိုက်တခြင်းလေးနားထောင်လိုက်ဘာပူပဲမှမရှိဘူး
哦，别老个又拖来拖来哦，别阿龙拖过不啊嘞，知道了吗？好嘛，提干你的野包的，是别等那别的嘞，知道不？欧洲包的别的别啊，不老鸡上的老石头，阿龙骗你的钱嘛，你老阿骗你的钱嘛，欧洲包的别的，现在我现在都要那样别，那小心干的都是老人家的，鸡包的嘞，我不拉鸡的那别的啊，没赌不着。哎，那说那表示不骗你的，骗你的，你单元超出了你便宜。那是叫我的 PDF 都退下来，叫我的行吗？但是叫我 PDF 没录过 ，PDF 都退下来，然后 PDF 的十块钱老几的，我 PDF 的拉新手机的，红绿光的。哎，那说那叫八嘎八路，八拉八路，八阿八路，八拉八，八阿八，六不多，叫我的拉你来的，叫我掏啊掏卡啥不咯？过年呢，我八嘎八破下来了，俺俩陪读啊陪破下来，我叫我没的，八嘎八破下来个，八的三呢多了撇的 ，MOD 数比较。那 CRBH 呢？哎呦，说那标准喽，看伢子喽，老的嘞，老的变身啥的。啊，你看八嘎八拍卖是路线，但是伢老老古是来路的。就那奶奶的标阿们咯，南岗路的奶奶标阿们，八嘎八拍卖是路线，但是伢老老古是来路的。哎，老老古是来的干嘛？无上无下比较，就那路阿里牛奶来牛奶来的嘛，细腻的，鸡娃来嘛细腻的，小大的。就打嘞，非干洗的，路基都讲的免洗的。哎，路的呢，搞么的有下一块啥没？但是呢，抽边增加点么路高，看伢路啊，把里路来路来抽边嘞，增加嘞，三月的那个，以 A4 的包来，公主来的那个伢来，不然的那个伢来，看伢路石头，比如印度啊，哎，吃来的公伢哇，烧出来的皮公，啊，公路盘啊，等到路路里的到了呀，路路地步的路了啊，都明白，看伢路苦路里的烧出来的，就那苦就那腰的那边嘛。八拉八哦，八八哦，那么看不，就那刚过来，看下 C 位嘛，都是六级多，就那没的，没不露面的，没面的呢，那看谁家讲不起，单一单那面嘛，那看谁家讲不起，看伢都爸妈爸妈老没说的嘛，但是伢老多故事来的呢，破也没破是，第八嘎八个，比都刚过来说了，刚过来我都苦的那么比不，哎，比都刚过来呢，西门没西门的，没西的，就那路吃来那吃不了，比好比，看伢都比来问起破的，看伢都比来问起乎。哦，你 COC 老不熟小心 ，COC 啊，老钱乱乱的。看伢都八嘎八的来听一下喽，八拉八的来听一下喽，没漏，少有的漏的漏。看伢都抗生的下，都跟啥物漏的漏。你看喽，八，第八嘎八百破百，八拉八百八百破百，六道股子来的呀，你看。看伢都背下来，没上哪来的 ，IP 都得背下来。啊，我大宝路说出来的，啊，江宝路说出来的，就那 BDA 的，六个 BDA 的高龙的嘞，你 IP 都也爆破了啦，但我看伢都面目露的。看伢路啊，六块钱欧钱嘞，南安也多人，六块钱欧钱嘞，包在牛嘞，看伢路标嘞，看伢路嘛，五百没收，是标嘞，看伢路啊，看伢路八几万家嘛没收，八百来嘛没收，一这个阿那家洗手嘞，没苦白钱嘞，哎着，变三三家包边，喏，就那爸妈都对没标准，看伢路嘛，看伢路呗，变对吧，三三吧，喏喏，就那老板标准嘞，八角来着，哥哥老年嘞老了，哥那边老一老一慢一慢慢，哥哥来对没得啦。喏，做过来对没？哎着，把地来搞了没 ？OK， 那我现在来搞的，奶奶点奶奶表没？到了你来扫描点干那边，喏，你做的我来没得拿，俺们现在野包的来过钱啥哦？过老钱啊，过老呢？哎着，今朝表姐哪个？看伢都多少过出来的？大三呀，地大来，地大来，变来破收破表，喏，拉家吧。像那考拉比外的到第几阶段了，变拉没有标了，就走了都，地面上油渣的。哎呦，看伢都六道沟子来的果然，我扫都没见呗呢，来秒背呢，脑瓜里面，扫着来的个喽。COC 六千，这苦白些的，看伢都啊油渣的路的，当然也配啊讲的油渣的讲的所以，新鲜的一批啊。COC 老买 ，NUG 也淘宝买 ，MOD 也淘宝买，好比，哎呦，人家干物的呀，他洗的，没弄十五块不能要洗，要五块才洗的，对中心没单点，加中心没单点，提开单也没单点，阿拉不如淘宝买嘞，第二的淘宝物的呀，他洗的，人家撇的买物的呀，他洗的，啊，说话这些撇哪路小心，费了这么老多了，哎家费了这么老十五块木家路小小心，第 COC 没落步，单元哪里有要，就那路单元哪里洗嘛嘛，那帮我困的时候漏了的单元哪里。那帮困的时候，楼下的人那个单元那的，都是下半块到那破死的，哎，都是扛上的来。
ိုးရတဲ့အကြည့်နေသွားပြီးတော့သူများတိုင်းသားဒေတာမှာ HGTB တွေကိစ္စကျွန်တော်တို့လည်းလူခွင့်ရေးတွေခွေးခွင့်ရေးတွေអော်တဲ့កောင်တွေပဲဒါနဲ့ဒီကာလမှာအဲ့ဒါတွေမလို့သေးဘူးဗျအဲ့ဒီခွင့်ရေးဘောင်းဆောင်ရဖို့အတွက်ကိုတော်လိုင်းအောင်မြင်မှရမယ်ခင်ဗျားတို့သွားပြီးဖင်သေးရတယ်အကုန်လုံးမဲဆောက်တယ်မောင်းတော့ခံစောက်ရှက်မရှိဘူးဟိုရန်ကုန်တိုင်းစစ်စင်တောင်းဝင်ကနဲ့မြင့်မှန်တဲ့កောင်နာမည်မပြောဘူးကျွန်တော်အခုတော့လစ်သွားပါပြီဆိုလိုချင်တာကစစ်ဗနပွဲတိုက်ဘူးလေတနက်ဗနလက်ကင်ဘူးလေစီရေးအတွက်ကြောင့်ဘလောက်ရှိတဲ့ပုံမှာမူတည်တယ်နော်အဲ့တော့ COC လုပ်မယ်ဆိုရင်စောနာပြောတဲ့ကျွန်တော်ပြောတဲ့ PDF တွေ local PDF တွေစောနာပြောသလိုအဖွဲ့စည်းတွေအကုန်လုံးမင်းတို့ငါတို့ထောက်ပံ့မယ်ကွာမင်းတို့ငါ့ကိုဂရီးတစ်ခုပေးဓာကြီးပြီးသွားလို့ရှိရင်မင်းတို့ရဲ့တက်တွေအကုန်လုံးငါတို့ MOD ရဲ့လောက်ပဲဖြစ်ဖြစ် NUG ရဲ့လောက်ပဲဖြစ်ဖြစ်ညွန်ပေါင်းအစိုးရလောက်ပဲဖြစ်ဖြစ်ဝင်ပါမယ်ဆိုတဲ့ဂရီးပဲပေးပြီးနေပြီဗျဘာလို့လို့လဲဘာလို့လို့လဲအခုဒေါ်လာရေးအဖွဲ့စည်းတဲ့မှာကြည့်နေတယ် LPDF ထဲမှာပေါ့တော်တော်များများတစ်ဖွဲ့နှစ်ဖွဲ့သုံးဖွဲ့လောက်တော့တွေ့ရတယ်သူတို့ကတန်းတစ်ခုလိုချင်တယ်ကျွန်တော်တို့ဆိုလည်းသဘောတူတယ်အဲ့ဒီလူတွေကျွန်တော်တို့အသည့်တွေပါကျွန်တော်တို့လည်းဟို friend တွေပါပဲဟိုဘက်အကောင့်မှာအဲသူတို့တွေဟိုကတန်းတစ်ခုပေးတင်တယ်သူတို့လောက်လာတဲ့ဟိုဒီနိုင်ငံရေးဖြတ်တမ်းမှုကဆယ်စုနှစ်နှစ်စုလောက်ရှိတယ်သူတို့တန်းတစ်ခုပေးတင်နေရာတစ်ခုပေးတင်တယ်အားလုံးကနေရာအတွက်အကျိုးများအတွက်အကုန်လုံးလုပ်နေတာဒါကိုကျွန်တော်တို့နားလဲတယ်ခင်ဗျားတို့တွေမယိုးသားကြဘူးအဲ့ဆောနာပြောတဲ့တော်လန်ရေးခေါင်းဆောင်တွေဆောနာပြောတဲ့တန်းတစ်ခုလိုချင်တဲ့ခေါင်းဆောင်တွေတော့အသိဉာဏ်မရှိဘူးအဲ့လိုလူမျိုးတွေကနေရာယူမယ်ဆိုတော့ကျွန်တော်တော်တော်စဉ်းစားလို့မရအောင်ဖြစ်နေနော်အဲ့တော့အဲ့လူတွေနဲ့တွန်းတွန်းမညင်းနေအဲ့လူတွေပန့်ပိုးရမှာအဲ့လူတွေကုညင်းရမှာပူပေါင်းရမှာဆောင်ရွက်ရမှာအဲ့လိုသွားရမှာဆောနာပြောဆိုဟိုလက်နက်ပေးမင်းတို့ထောက်ပံ့မယ်ထိုက်တင်တယ်လို့မင်းတို့လည်းရှာဒီဘက်ကရှာအလူကန်တွေကဘယ်ကရလို့ရမှာမသိဘယ်ကစုမလို့စုမမသိဘာနာရေးကော်မတီလည်းမရှိရှင်းတယ်လည်းမရှိအာပြီးတော့အစုအဖွဲ့လည်းမရှိဟမ်ပြီးတော့လက်ဆောင်ထပ်လာပြီပြည်တွင်းမှာဟိုဒီ supporting ကိုလက်ဆောင်ထပ်လာပြီဆိုရင်အဲ့လူဖန်ခံအကုန်လုံးထဲထဲမှာအများကြီးပဲကျွန်တော်ကြုံခဲ့တယ်နောက်ထောင်တွင်းအတွေ့အကြုံတွေအများကြီးပြောပြအောင်မယ်ဒါတော့ကျွန်တော်ဒီနေ့အစမ်းသဘောမျိုးနဲ့နည်းနည်းအတင်းတုတ်ချင်းဖြစ်တယ်အားလုံးကျေးဇူးတင်နော်အားလုံးကျေးဇူးတင်